ဂျပန်စာလောကရဲ့မရှိမကောင်းရှိမကောင်းခန်းကြီးလေးအကြောင်းဒီဗီဒီယိုလေးမှာပြောပြပေးသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ KND ဘလော့ကလည်းကြိုဆိုလိုက်ပါတယ်။ခန်းကြီးဟာလောခဲ့တဲ့နှစ်ပေါင်း3000ကျော်လောက်ကတရုတ်နိုင်ငံမှာစတင်ပေါ်ပေါက်ခဲ့တာပဲဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကSoketsuဆိုတဲ့သူဟာစတင်တီထွင်ရေးဆွဲခဲ့တာပဲဖြစ်ပါတယ်။အဲ့ဒီSoketsuဆိုတဲ့သူဟာတနေ့လေခွဲထဲမှာလမ်းလျှောက်နေရင်းနဲ့ပိုးငေါတွေနဲ့ကြွတွေဖျက်ဆောင်သွားတဲ့နေရာမှာကြံခဲ့တဲ့ခြေရာတွေကိုကြည့်ပြီးတော့ခန်းကြီးရေးဆွဲဖို့အန်ရီယာရတော့တာလို့ဆိုပါတယ်။သူစဉ်းစားတာကြတော့အဲ့ဖျက်လျှောက်သွားတဲ့ကြက်တွေနဲ့ပိုးကောင်တွေမရှိတော့တာတောင်မှကြံခဲ့တဲ့ခြေရာတွေကိုကြည့်ပြီးတော့ဒီကြက်နဲ့ပိုးကောင်တွေဖျက်ဆောင်သွားတာကိုနားလည်နိုင်တယ်လို့အဲ့ဒီခြေရာတွေကိုကြည့်ပြီးတော့ပဲအမျိုးသားပါခွဲခြားနိုင်တာဖြစ်တဲ့အတွက်ကြောင့်ငါတို့လည်းအဲ့လိုကြည့်ပြီးနားလည်နိုင်တဲ့အရာရှိရင်မကောင်းဘူးလားဆိုပြီးတော့ခန်းကြီးရေးဆွဲဖို့အန်ရီယာရသွားတာဖြစ်ပါတယ်။အဲ့ဒီချိန်တုန်းကသူရေးဆွဲခဲ့တဲ့ခန်းကြီးတွေဟာဆိုလို့ရှိရင်မွန်ဂျီလို့ခေါ်တဲ့အယုတ်ပုံစံရေးဆွဲထားတဲ့ခန်းကြီးတွေပဲဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းAD 900စုနှစ်လောက်ရောက်မှတာရင်အခုလက်ရှိအသုံးပြုနေတဲ့ခန်းကြီးတွေစီကိုစက်ကဲပြောင်းလဲလာတာပဲဖြစ်ပါတယ်။ကျွန်တော်တို့ဂျပန်စာလေ့လာနေတဲ့သူတွေဆိုလို့ရှိရင်တချို့ခန်းကြီးလက်ကျစ်တဲ့စာအုပ်တွေမှာခန်းကြီးရဲ့နဘေးမှာပုံလေးတွေပါပြီးတော့ယာမဆိုလို့ရှိရင်ကျွန်တော်တောင်ပုံစံနေလာတဲ့ဆိုတာကိုတော်တော်များများသိရှိကြလိမ့်မယ်လို့ထင်ပါတယ်။ဟုတ်ပါတယ်။အဲ့ဒါSoketsuဆန်ရေးဆွဲခဲ့တဲ့မွန်ကြီးဆိုတဲ့ခန်းကြီးပဲဖြစ်ပါတယ်။โอเคဒါဆိုလို့ရှိရင်တရုတ်နိုင်ငံမှာတည်ထွင်ခဲ့တဲ့ခန်းကြီးကဂျပန်နိုင်ငံကိုဘယ်လိုရောက်ရှိလာတာလဲ။အဲ့ဒါကိုပြောရမယ်ဆိုလို့ရှိရင်ဂျပန်နိုင်ငံကိုခန်းကြီးစတင်ဝင်ရောက်လာတာကြတော့ယာယိုဤခေတ်အလယ်နဲ့အနောက်ပိုင်းလောက်မှာဖြစ်ပါတယ်။အဲ့ဒီယာယိုဤခေတ်မတိုင်ခင်ဒီဂျပန်နိုင်ငံမှာဂျပန်စကားပဲရှိပြီးတော့ဂျပန်အင်ခရာတွေမရှိသေးပါဘူး။အဲ့ဒီချိန်တုန်းကဂျပန်နိုင်ငံအနေနဲ့ခန်းကြီးကိုတရားဝင်စတင်ထိတွေ့ခဲ့တာကြတော့အဲ့ဒီအချိန်တုန်းကတရုတ်ဟန်အိတ်ကရကနေပြီးတော့ဂျပန်နိုင်ငံကိုလက်ဆောင်ပေးအပ်ခဲ့တဲ့ခန်းကြီးတွေရေးထွန်းထားတဲ့တော်ဝင်တစိမ့်တော်အနေတစ်ဆက်တရားဝင်ထိတွေ့ခဲ့တာပဲဖြစ်ပါတယ်။ဒါပေမဲ့လည်းအဲ့ဒီအချိန်မတိုင်ခင်ကတည်းကဒီပြည်သူတွေအချင်းချင်းကူးလူးဆက်ဆံမှုတွေအနေတစ်ဆက်ခန်းကြီးတွေဟာတဖြည်းဖြည်းနဲ့ဂျပန်နိုင်ငံတွေကိုစတင်ဝင်ရောက်နေတာပဲဖြစ်ပါတယ်။အဲ့ဒီနောက်ပိုင်းတရုတ်နိုင်ငံအနေတစ်ဆက်ဂျပန်နိုင်ငံထဲကိုဗုဒ္ဓဘာသာပြန့်နှံ့လာတဲ့အချိန်မှာကြတော့ဗုဒ္ဓဘုန်းတော်ကြီးတွေနဲ့အတူဗုဒ္ဓကျမ်းစာတွေပါအတူတူဝင်ရောက်လာပြီးတော့အဲ့ဒီအချိန်မှာပဲခန်းကြီးရေးနီးဖတ်နီးတွေပါပြန့်နှံ့လာတာဖြစ်ပါတယ်။အဲ့ဒီအချိန်တုန်းကခန်းကြီးကိုရေးနိုင်ဖတ်နိုင်တာဆိုလို့ဗုဒ္ဓဘာသာဘုန်းတော်ကြီးတွေပဲရှိပြီးတော့အဲ့ဒီအချိန်မှာပဲဗုဒ္ဓဘာသာကိုတည့်ဝဲယုံကြည်တဲ့ဂျပန်ပြည်သူတွေကနေပြီးတော့ဗုဒ္ဓကျမ်းစာတွေကိုရွတ်ဖတ်နိုင်ဖို့အတွက်ခန်းကြီးရေးနီးဖတ်နီးတွေကိုသင်ကြားရင်းနဲ့ဂျပန်ပြည်သူတွေကြားမှာပါခန်းကြီးပြန့်နှံ့လာတာပဲဖြစ်ပါတယ်။ဟုတ်ကဲ့ဒါကတော့ခန်းကြီးဖြစ်ပေါ်လာပုံနဲ့ဂျပန်နိုင်ငံထဲကိုဝင်ရောက်လာပုံလေးကိုအကြမ်းပြပြောသွားပေးတာဖြစ်ပါတယ်။ โอเคဒါဆိုလို့ရှိရင်ဘာလို့ခန်းကြီးကိုမရှိမကောင်းရှိမကောင်းလို့ပြောလဲဆိုလို့ရှိရင်ကျွန်တော်ဂျပန်စာစတင်တော့ကခန်းကြီးဆိုလို့ရှိရင်တော်တော်ကြောက်ကြတယ်မလား။နောက်ပြီးခန်းကြီးနေပဲရေးထားရဆိုလို့ရှိရင်ဘာတွေရေးလို့ရေးထားမှမသိတော့ဘူး။ဒါပေမဲ့နောက်ပိုင်း level မြင့်လာတဲ့ချိန်ကြာလို့ရှိရင်ဟီရာဂါနာပဲရေးထားတယ်ဆိုလို့ရှိရင်လည်းဘာတွေရေးလို့ရေးထားမှမသိတော့ပါဘူး။ဘာလို့လဲဆိုတော့ကျွန်တော်တို့ခန်းကြီးကိုကြည့်ပြီးတော့အဓိပ္ပာယ်ခွဲရတာဖြစ်တဲ့အတွက်ကြောင့်ခန်းကြီးကမရှိမကောင်းရှိမကောင်းလို့ပြောတာဖြစ်ပါတယ်။ဟုတ်ကဲ့ဒါကတော့ကျွန်တော်တယောက်တည်းရဲ့အမြင်ပါ။ဟုတ်ကဲ့အခုဒီဗီဒီယိုကြည့်နေတဲ့သူတွေလည်းတကယ်လို့ဂျပန်စာလေ့လာနေတဲ့ဆိုလို့ရှိရင်ခန်းကြီးနဲ့ပတ်သက်တဲ့အမြင်လေးကိုဗီဒီယိုရဲ့ comment လေးမှာချရေးပေးသွားကြပါဦးလို့နောက်ဗီဒီယိုမှာလည်းဟီရာဂါနာနဲ့ပတ်သက်တဲ့အကြောင်းလေးပြောပြပေးသွားမှာမို့လို့ဘေးနာအပေါင်းခဲလေးနှိပ်ပြီးတော့ follow and subscribe တွေလုပ်သွားပေးကြကြဖို့လည်းမြတ်တာရက်ခံပါတယ်ဟုတ်ကဲ့အားလုံးဆင်ပြေပါစေအားလုံးကျေးဇူးတင်ပါတယ်